ကြာမွေးငါစားပါမယ်ဒီမှာနှင်းနေကြနေတော့ဒီမှာထပ်ပြီးစားမယ်မွေးငါကိုပဲချော်လေးရဲ့ပြီးတော့ဒါကော်ဖီရဲ့ဟုတ်ပေါ်မှာကျုပ်လေးတင်လာတယ်ပဲကြော်လေးနဲ့ထဲမှာနည်းနည်းလေးနဲ့ငါပြောဦးမယ်လေခင်ဗျာစားကြပါဘယ်နိုင်ရတာတော့ပဲအကြောက်ဒီနေ့ကနှင်းကြရတယ်ဒီမှာ minus 2ပဲရှိရဝင်းကအခုပဲအိုးရည်ကနေပြထဲလာအပြင်းလေးရောက်ကောအေးအောင်အေးပါရဲ့ဝင်းကတော့စီတိတ်မပါဘူးအခုကတော့ချက်လေးဒီမှာစားတော့ပုတ်စရာမလိုဘူးငွေးကအေးသွားတယ်ရတယ်အေးနော်မြန်မာနဲ့ရှက်ညီမကတော့နာမည်လေးပါတယ်မစားတော့ဘူးအဲ့ကြီးလာတော့ငွေငါဆိုတာနာမည်လေးနဲ့တမန်လေးလေးနဲ့မစားလို့ခင်ဗျာအဲ့တော့ကော်ဖီကိုဟိုဘလက်ပဲထွက်ရတယ်ကြည့်။ကော်ဖီကနည်းနွေးနေတယ်ကြာ Got it hold on. Yeah, I'm going to need your scene. But and I'm going to be up on my lane again. ငါစားမိုက်တယ်ဝင်းကမှုစရာမလို့တိုင်ဝင်းကအေးပါဖြစ်တော့မှအေးလာတယ်မပူရုံလေးမဟုတ်တော့ဘူးchannel ဝင်ရမယ်